အားလုံးပဲမင်္ဂလာပါဗျာကျွန်တော်နေမြောက်တက်ဆက်ပြီးမှာတော့အချားမြင်ရစီမဲ့ခါရာပတိစိတ်ကြီးပြန်လည်မြောက်ပေးလိုက်ပါတယ်ဗျာတောင်းနာမိထားတဲ့မိရှင်မြောက်အတွက်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာဒီခါရာတို့ကြီးကဝိဇ္ဇတို့ကြီးတွေထွဲဘောပုဂ္ဂိုလ်ကြီးတွေဝိဇ္ဇကိုင်းညွတ်ကြီးတွေရုပ်ဘောပေါ်များခဲ့တဲ့အချားတို့မြင်နှူးတွေပေါက်စီခဲ့တဲ့ခါရာတို့လည်းလူသိများလာပါတယ်ဒါကြောင့်မိရှင်မြောက်အတွက်ပြန်လည်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာဒီခါရာတို့ကိုရွတ်ခြင်းအဖြစ်ပတိစိတ်ခြင်းအဖြစ်ကျွန်တော်တို့ရှေ့ဖြစ်မှလေးကြိုသိနိုင်တဲ့ရှေ့ပါဖြစ်မှလေးဖြစ်ခဲ့တာလေးဘာတွေဖြစ်တော့မယ်ဆိုတာတွေကိုကျွန်တော်တွေဝေသောအတန်ဝေသောအစင်ဖုံးကွယ်တဲ့အရာလေးကိုမြင်နိုင်တွေ့နိုင်ကြားနိုင်သိနိုင်တဲ့အစွမ်းထက်တဲ့အကြမြင်ရခါရာပဲဖြစ်ပါတယ်ဗျကျွန်တော်တို့ဒီခါရာကိုမနက်စောစောလေးမှမနက်စောစောလေးတစ်ချိန်ညအိမ်ရန်ဝန်ခံနေမှလည်းတစ်ချိန်မနက်စောစောအပြင်မသွားခင်အလုံးမသွားခင်ပေါ့နော်တစ်ချိန်ရွတ်မယ်ညအိမ်ရန်ဝန်ခံနေမှလည်းတစ်ချိန်ရွတ်မှဖြစ်ပါတယ်ခါရာရွတ်မယ်မိတ်ဆွေများကတော့108ရက်ကရွတ်ပြင်မှဖြစ်ပါတယ်အဲ့တော့မနက်108ရက်ည108ရက်ရွတ်မယ်45ရက်အတွင်းမှာပဲကျွန်တော်ထူးခြားစွာပဲပေါ့နော်ကျွန်တော်တို့ဘေးဒုက္ခကြုံမယ်ဆိုလည်းကြိုသိရတာမျိုးကျွန်တော်တို့တစုံတစ်ယောက်ကဒုက္ခပြေးတော့မယ်ဆိုကြိုသိတာမျိုးအဲ့တော့ကျွန်တော်တို့ကောင်းတာဖြစ်တယ်မျိုးဆိုတာနဲ့ကြိုပြီးတော့နမိတ်ပြတာမျိုးကျွန်တော်တို့အိမ်မက်ပြေးတာမျိုးတစုံတစ်ယောက်ကလာပြောတာမျိုးစသဖြင့်ပေါ့နော်တစ်ခုမှတစ်ခုထူးခြားတဲ့ကျွန်တော်တို့အကြမြင်တစ်ခုမြင်အကြတစ်ခုမြင်တစ်ခုတော့ရလာမှာဖြစ်ပါတယ်အဲ့တော့ဒီဟာဒီခါတော့ရွတ်ပြီးဆွမ်းမှုအတွက်ကဘာကြီးရှောင်းမနစ်ဆိုတော့အမေသားနဲ့အရက်ရှောင်းရင်ရပါပြီအမေသားအရက်ရှောင်းမယ်အဲ့တော့ကျွန်တော်တွေကာမပိုင်ရှိပြီးသားကျွန်တော်တွေသူများလျောင်ကြမရကိုကျွန်တော်တို့တွေကျူးလွန်တာမျိုးမလုပ်ရဘူးဒီသုံးခုရှောင်းလို့ရှင်ဒီခါတာဆွမ်းမှာဖြစ်ပါတယ်အဲ့တော့ဘရီးစိတ်မေးစီများကတော့ခါရာတပုတ်ပို့လို့ခါရာတပုတ်လို့ပြီးရင်ဗီဒီတလုံးချမယ်ခါရာတပုတ်ပြီးရင်ဗီဒီတလုံးချမယ်ခါရာတပုတ်လုံးပြီးရင်ဗီဒီတလုံးချမယ်တရားရှိလုံးဗီဒီနဲ့အဲတပတ်ပဲစိတ်မှာဖြစ်ပါတယ်မနက်တပတ်ညတပတ်ပေါ့နော်ဘယ်နေရာမှာစိတ်စိတ်ဆေးလို့ရပါတယ်ကိုတိတ်ဆိတ်ညင်သက်တဲ့နေရာတခုရွေးပါအားလုံးအတန်နေတိတ်ဆိတ်နေပို့လို့အဆင်ပြေစေတယ်ပို့လို့ကောင်းစေပါတယ်ဗီဒီစိတ်နေစေအတွင်းမှာလည်းကိုသဘောကျတဲ့ကိုအားကျတဲ့ကိုလေးစားရတဲ့ကိုကိုးကွယ်တဲ့ထွဲပေါက်ပုဂ္ဂိုလ်တူကိုအာယုံထဲမှာပြုတ်ပြီးစိတ်လို့ရပါတယ်ရုပ်ပေါက်ပေါ်များမဲ့ခါရတော့တန်လို့ရီတန်လို့ရီတတရုတတရုတန်လာတန်လာပြိတ္တတန်တတရုအာပတိဒုစီဟိအောင်းတော်ဟယတန်လို့ရီတန်လို့ရီတတရုတတရုတန်လာတန်လာပြိတ္တတန်တတရုအာပတိဒုစီဟိအောင်းတော်ဟယတန်လို့ရီတန်လို့ရီတတရုတတရုတန်လာတန်လာပိဋကတန်တတရုအာပတိတုတ်စီဟိအောင်းတော်ဟယဆိုပြီးတော့ဂါရာကိုတရားရှိခေါရုပ်ဘပေါ်များနေပါတယ်ဗျပရိစိမေမိစေများတော့ဂါရာတပုတ်လုံးပြီးမှပရိတလုံးချမယ်တရားရှိလုံးပရိနဲ့မနဲ့တပတ်ညတပတ်စိမ့်မှာဖြစ်ပါတယ်ဒီဟာလေးကိုကျွန်တော်တွေဆွတ်ဆွတ်မြဲမြဲလေးစိတ်သွောနေတဲ့လူကပို့လို့ကောင်းပါတယ်အဲ့တော့ဘယ်လိုလိုမျိုးတွေအစွမ်းထက်မလဲဆိုတော့၅ပါးသီလလုံတဲ့လူတွေကျွန်တော်စောစောကပြောတဲ့သူတို့သူများတမ်းမရောက်ပြင်မာတာမျိုးတွေမလုပ်ဘူးကျွန်တော်တို့တွေအရက်နဲ့အမေသားနဲ့ရှောင်မယ်ဆိုလို့ရှိရင်ဒီဟာလေးကချစ်ချင်းလက်ငယ်ကိုအဆုံးပြမှာဖြစ်ပါတယ်ကိုထိန်းနဲ့ထိန်းနေတဲ့လောက်ကျင့်ကြံအားထုတ်နိုင်ကျင့်ကြံအားထုတ်နိုင်တဲ့လောက်အနည်းမပြောင်းမှမူတည်ပြီးတော့ကြာတူးမြင်တူးတွေရနိုင်ပါတယ်ဗျတကယ်အကျိုးမြင်ပြီးကြိုးထူးပေးတဲ့ခါတော်ပဲဖြစ်ပါတယ်ကဲထောင်းနာမိတာတဲ့မိတ်ဆွေများအတွက်အမြောက်ပေးခြင်းပဲဖြစ်ပါတယ်ဗျကျွန်တော်မိတ်ဆွေများလည်းရုပ်ပေါ်ပေါ်မြင်လို့တော့ခါရမန်နဲ့များရှိသေးရင်ခမောင်းမရေကမိကတောင်းခဲ့ပေးပါဦးဗျကျွန်တော်ချစ်ချင်းမပြောင်းနိုင်မြောက်ပေးပါတယ်မိတ်ဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်ဗျ